မင်္ဂလာပါပရိသတ်ကြီးဒီနေ့တော့ကြက်ချံတဲ့ကကြက်ဆိုတဲ့ကောင်းစင်နဲ့ပြောပါမယ်ပထမဦးဆုံးဒီကြက်ချံတဲ့ကကြက်တွေကဘယ်လိုနေကြတာလဲဆိုတာကိုအရင်ပြောပြမယ်ကြက်ချင်းတဲ့ကကြက်ချင်းထဲမှာကြက်တွေကိုအရာဗမာပြည်မှာဆိုရင်လုံးလေးလုံးထားရှိတယ်ကြက်တွေရောင်းတော့မယ်ဆိုချင်းထဲမှာထည့်ပြီးတော့ဆိုင်တွေကိုပို့တာအဲ့ဒီကြက်တွေပို့တဲ့နေရာမှာအထက်ထဲမှာကြက်တွေကသူတို့တည်တော့မှာမသိဘူးတီရောမှာကမတီပဲနဲ့တကောင်နဲ့တကောင်ခွတ်တဲ့သူကခွတ်စိတ်တဲ့သူကစိတ်နေရာလို့တဲ့သူကလူဒီကြားထဲမှာမထားပြီးတော့တွန်နဲ့ချက်ဖလည်းထားတွန်သူတို့သိမယ်ဆိုတော့မသိကြဘူးအဲ့လိုနဲ့ပဲသူတို့ကိုတတ်မှတ်နေရာရောက်တဲ့အခါကျတော့တကောင်ချင်းဆွဲထုတ်ပြီးတော့အသက်ခံခွနေတော့မယ်တကောင်ချင်းဆွဲထုတ်ပြီးတော့အသက်ခံတွန်နေတော့မယ်ဆွဲထုတ်ပြီးတော့အသက်ခံအဲ့တော့နေရာတွေလူနေရင်းနဲ့ပဲတကောင်ချင်းဆွဲထုတ်ပြီးအတက်ခံတယ်။ဘာကြောင့်လဲဆိုတော့တို့ကတို့ရဲ့သေးဘေးကိုမမြင်ဘူး။လောလောဆယ်အသက်ရှင်သေးတဲ့ကာလမှာမိယော့ပြီးတော့မန်တက်နေတဲ့လူစားမျိုးတွေပေါ့။လူလောကမှာဆိုလည်းဒီတိုင်းပဲ။အဲတယောက်နဲ့တယောက်နဲ့ပကုံးချင်းတိုက်ဂုံတုဂုံပြိုင်တွေလုံးတို့သေးမှာကိုမသိဘူး။ဘေးကဘာအန္တရာယ်ကိုမှမမြင်ဘူး။ကိုနေရာရဖို့အရေးကိုရဲ့ပါဝါရဖို့ရေဒီလောက်ပဲသူတို့စိတ်ထဲမှာရှိတယ်အဲ့တော့အချင်းချင်းမြတ်တာလည်းမထားနိုင်ဘူးစိတ်လိုက်ကြဒီကြားထဲမှာငါဟဆိုပြီးထပြီးတော့တွန်နဲ့ချက်ဖာကြီးလိုပဲအော်ကြီးဟိုဆိုပြီးထတွန်နဲ့သူကငါဟလို့လုံနေတုံးမေ့နေတုံးပဲသူဟာဘေးအန္တရာယ်တစ်ခုခုနဲ့ကြုံသွားရတာပဲတကောင်နဲ့တကောင်စိတ်နေတုံးလဲတယောက်ချင်းတယောက်ချင်းရန်သူလက်ချက်တွေမိကုန်ကြတာဘုရားတရားတော်အရာဆိုလို့ရှင်တတိမေလျော့နေတဲ့အတွက်ကြောင့်ပမာရတရားလွှမ်းမိုးနေတဲ့အတွက်ကြောင့်အိုမှုနာမှုသိမှုပေးတယ်တတိမထားခင်မှာရောက်လာတယ်လောကီဘက်ကကြည့်မယ်ဆိုရင်လည်းပဲကိုယ့်ရဲ့အဖွဲ့အစည်းကိုယ့်ရဲ့အပိုင်ဝိုင်းမေတ္တာထားရမယ့်နေရာတွေမှာမေတ္တာမထားကြကိုကျင်းစာတရားထားရမယ့်အချိန်မှာကိုကျင်းစာတရားတွေမထားကြတယောက်နဲ့တယောက်ဖေးမမယ့်အချိန်မှာဖေးမမှုတွေမလုပ်ကြဘဲနဲ့ကိုနေရာရဖို့အရေးကိုပေါ်လွင်ဖို့အရေးကိုနေရာတစ်ခုလုံပိုင်ခွင့်ရဖို့အရေးဒါတွေဟိုပဲရှေ့တန်းနေတင်ပြီးအလုံးလုံးနေတဲ့အခါမှာအောက်ခြေမှာဘာတွေဖြစ်နေလဲသွားမတွေ့ကြတော့နောက်ကိုကိုတိုင်ကဘေးမှာလည်းပဲမိတ်ဆွေဆစ်ရှိနေတာလားမိတ်ဆွေတူတွေရှိနေတာလားကိုကိုချောက်ကြဖို့အတွက်တိုက်တွန်းနေတာလားအန္တရာယ်ကင်းဖို့တိုက်တွန်းနေတာလားမတိကြပဲနဲ့သူများထောင်တဲ့ခြောက်ထဲကိုကြပြီးအကုန်ဒုက္ခတွေရောက်ကုန်ကြဒါလောကီဘက်မှာအသက်ရှင်နေစဉ်ကာလမှာအဲ့လိုမျိုးတွေကြုံကြတယ်။ဘာနဲ့သွားတူလဲ။ချက်ချင်းတွေကချက်တင်နဲ့သွားတူတယ်။ဘာမှမကွဲပြားဘူးအဲ့ဒီအတိုင်းပဲ။မန်တက်ပြီးတော့ကျန်တာဘာမှမသိတော့။အစာကောက်လူအစာကိုလူပြီးကောက်ကိုအစာစားဖို့ပဲတည်တယ်ကျန်တဲ့သူအစာကျွေးဖို့မသိခင်မှာပဲ။အန္တရာယ်တွေကြပါအဲ့လိုမျိုးဆိုတော့လောကကြီးမှာကိုရီးယားဘဝကိုကိုရီးယားအတိုင်းဝိုင်းကိုကိုရီးယားလူပေါင်းအဖွဲ့အစည်းကိုကာကွယ်နိုင်ဖို့ဆိုလို့ရှင်တတိလွတ်လို့မရအောင်တတိလွတ်တာနဲ့တပြိုင်နဲ့ကိုကအမားတွေလုံးမိမယ်မှားတဲ့ပတ်မှာယိုင်မိမယ်မှားတဲ့စကားတွေကိုယုံမိမယ်အဲ့ဒီအခါမှာအမားတွေနဲ့ဆက်တိုက်တွေ့ပြီးတော့ကိုကိုယ်တိုင်လည်းဒုက္ခရောက်မယ်ကိုရဲ့လူပေါင်းတိုင်ဝမ်ကြီးတစ်ခုလည်းဒုက္ခရောက်အားလုံးချောက်တည်တဲ့ကိုကြကုန်ကြမယ်အဲ့လိုကြသွားတဲ့အခါကျတော့မှဘသူမှကယ်လို့မရဖြစ်ကုန်ကြမယ်ဒါကြောင့်တတိမလွတ်ပါနဲ့တတိတရားကိုမြဲစွာထားပါဘုရားဟောသောတရားတို့အရအပ္ပမတေနသံပါတေထမမေ့မလျော့နေကြကုန်လို့လို့ဆိုတာဟာလောကီဘက်ကိုလည်းရည်ရွယ်တယ်လောကုတ္တရဘက်ကိုလည်းရည်ရွယ်တယ်လောကီကောင်းကျိုးအန္တရာယ်ကင်းဖို့အကျိုးလောကုတ္တရကောင်းကျိုးလောကဒရာနယ်ပြည်မှာအန္တရာယ်ကင်းဖို့အကျိုးဒါတွေအတွက်ခါတတိရှိနေဖို့တခုဟာအရေးအကြီးဆုံးပါပဲလို့ပြောရင်ချက်ချင်းတဲ့ကချက်များဆိုတဲ့ကောင်းစဉ်ကိုညီကုန်ချုပ်ပါတယ်အားလုံးကဘာသူကဘာသားအပေါင်းအန္တရာယ်ခတ်သိမ်းမှခင်းငင်ကြပါစေ